Hello အလုံးပဲမင်္ဂလာပါဒီနေ့မှအန်သူကဒီရှိမှပြထားတယ်မြမရင်ဖုံးကြီးလိုမျိုးပုံစံပေါ့เนาะအဲ့လိုမျိုးပုံစံလေးကိုညှပ်ဝိတ်ပြမှာဖြစ်ပါတယ်အဲ့လိုပုံစံထိုးဖို့အတွက်အန်သူက small sheet ထိုးมาပေါ့เนาะ small sheet ထိုးมาဖြစ်တဲ့အတွက် polyge က90 g လောက်ပဲကုန်တယ်ပေါ့เนาะပြီးရင်အဆက်ကတော့2 mm ကိုသုံးပါမယ်เนาะလိုအပ်တဲ့ပစ္စည်းလေးတွေကကိုထိုးမဲ့ခြီလိုမဲ့အ ထုံးဲ့ချိမ마무리ပြီးတော့မှာအစိုက်ပြောင်းမယ်ပေါ့เนาะအလှလို့မယ်ပြီးရင်ပေကျိုးလို့မယ်ကတ်ကြီးလို့မယ်ကျဲသေးလို့မယ်မချစ်လို့မယ်ဒါကလိုအပ်တဲ့ပစ္စည်းလေးလေးပါเนาะပြီးရင်ကိုတန်းကဘယ်လိုယူရမလဲဆိုရင်ဒီမှာကိုတန်းကဒီလိုယူမယ်เนาะခါပေါ့เนาะဒါခါအင်သူတို့ကခါပပလေးကိုတိုင်လင်းတဲ့အခါမှာအင်သူ small shape ဖြစ်တာဖြစ်တဲ့အတွေ့24လဲမှာရှိတယ်အဲ့ဒါအင်သူကရှေ့ချမ်းတော့ချမ်းခွဲထိုးရမှာဖြစ်တဲ့အတွေ့ဒီမှာ ninne za de ninne za do di ma she na lema xi me no da ga a she ga she na lema a lo ga she na lema a lu myu yu da no da ga a she yu da ga di pa khong ga ni kha a thi kha thu thu mla kha tin thu mla kha she thu mla da ga ko ko sait jait no ein du ga do kha thu thu da phi de a twet di ma she li lema xi me no pi yin jain ဒီအင်ဒူတို့ဒီဂျင်းဆာစားတဲ့နေရာကနေပခုံးအထည်ပေါ့เนาะအဲဒါကိုအင်ဒူတင်နေတာကချော်လက်မရှိတယ်ဒါကအင်ဒူကိုဒိမ်းပါเนาะဒါကသဲတို့ထိုးမယ်ကိုတန်းကိုယူပြီးတော့မှထိုးရပါမယ်เนาะ พี่เองဒီမှာအဲ့သူတို့ကအရှိချမ်းတော့ချောင်းခွဲပြီးတော့มาโท र्में ပေါ့เนาะဒီမှာအဲ့သူကအဲသူပေးထားတဲ့ပင်တာပုံมาใชင်အင်းကြီးကဒီအနော့มาใชင်ဒီလိုวีပုံစံလေးกว่าဒီလိုပုံစံလေးเนาะဒီမှာဒီမှာဒီလိုပုံစံလေးကိုအဲ့သူကအဲ့လိုမျိုးတော့ကဟိုက်နေတာလည်းမကျလို့ဒီလိုပြပြလေးโท่လိုက်တယ်เนาะဒီမှာအဲ့သူတစ်ချက်ပြောထားတာရှိတယ်เนาะဒါကအဲ့သူโท่มาပုံစံပေါ့เนาะသူပေးထားတဲ့ပုံကခဏကအဲ့သူပြတယ်လို့ပဲအနော့มาကเนเนလေးวีပုံစံလေးဖြစ်နေတယ်ပေါ့เนาะအဲ့ဒါအဲ့သူမကျလို့ဒီလိုပြပြလေးပဲโท่လိုက်မယ်ပေါ့เนาะ ဒီတော့တဲ့အခါမှအန်သူကရှေ့ချမ်းကိုအရင်ထိုးမယ်နော်ရှေ့ချမ်းထိုးတဲ့အခါမှာဒါအန်သူပုံစံချွှဲတာတာနော်ဒီရှေ့ချမ်းမှာဒီလိုနှစ်ချမ်းကိုခွဲပြီးထိုးရမယ်ဒါကတော့အနောက်ချမ်းဒီလိုပုံစံလေးပေါ့နော်ဒီမှာအန်သူရှေ့ချမ်းကိုအရင်ထိုးမယ်ရှေ့ချမ်းထိုးဖို့အတွဲဒီမှာအန်သူတစ်ခုတော့ထိုးပြီးသွားပြီပေါ့နော်ဒီမှာနော်ဒီမှာရှေ့ချမ်းကိုအန်သူထိုးလို့ပြီးသွားပါပြီရှေ့ချမ်းကိုထိုးလို့ပြီးသွားပြီဆိုတော့အန်သူရှေ့ချမ်းကိုအရင်ထိုးပြမယ်နော်ဒီဖက်ကိုအရင်ထိုးရမှာပေါ့နော်ဒီမှာအန်သူတို့ကရှေ့ချမ်းထိုးတဲ့အခါမှာ တင်လည်းမဆထူရမလဲရှုရင်အင်သူတို့ကဒီခါကရှိနေလည်းမရှိတယ်ဆိုတော့ဒီအားချှော်လည်းမဒါချှော်လည်းမရှိရမလဲနော်ချှော်လည်းမချှော်လည်းမရှိရမှာဖြစ်တဲ့အတွေ့အင်သူဒီမှာကျဲသီးတောက်မှာအားရှိမှာပြထားတဲ့ပုံမှာကျဲသီးပါတယ်လေနော်ဒီမှာတယ်လည်းမဒီမှာအင်သူပြမယ်နော်ဒီမိုင်းသူတို့ကဒီဒီနားမှာထူပြီးတော့မှာကျဲသီးတက်ဖို့အတွေ့ဒီ ทีเนาะมาทีโลรีลาเมเนาะพี่เองที่เนี่ยมาทีโลรีลาไปแล้วมาที่นครกูละปูมาปูแต่อาคามาที่เนี่ยมาเจีตีเลีตัดเมบ่เนาะถ้าไงดูเจีซ้อเลยบ่าทีมาเจีตีเลีตัดเมช่วยหิงฉั่วแล้วมาปี้อ่อไม่โทย่าอูบ่เนาะถ้ากะดีๆเพชรฉางกะฉั่วแล้วมาดีเพชรฉางฉั่วแล้วมาอยู่แล้วดีหาวกูงาแล้วมาคว่แททูเมดีเพชรฉางตะชางกูแล้วงาแล้วมาคว่ไปโทเมช่วยหิงทีมาตะแวปูเมทีมาตะแวปูมาช่วยหิงตะเล่มาอปยาเลีขึ้นเมบ่เนาะทีมาเอ้ดิตะเล่มาอปยาเลีบ่มาไอ้ตัวโตอ่ะเจีตีตัดมา ဟုတ်ပြီနော်ဒီမှာခြောက်လက်မအပြည့်ထိုးလိုက်မယ်ရှင်ဒီကြော်ဖက်ကရှင်လက်မပဲရှင်ဒီရှေ့ချမ်းကជីသွာလိုက်မယ်ဟုတ်ပြီနော်ဒါရှင်ဒီမှာငါးလက်မခွဲထိုးမယ်ငါးလက်မခွဲတချမ်းကိုငါးလက်မခွဲထိုးမယ်နော်ငါးလက်မခွဲလို့ပဲကြီးတယ်မနော်ဒီမှာငါးလက်မခွဲထိုးမယ်ဒီမှာလည်းအဲ့လိုမျိုးပဲငါးလက်မခွဲထိုးမယ်ဒါရှင်ဒီမှာခြောက်လက်မဖြေးជីဖို့တဝက်လိုတယ်ဒီမှာတဝက်လိုတယ်ပေါင်လေးတော့ဒီမှာလက်မ အပြားလေးကြမ်းမယ်ပေါ့နော်အဲ့ဒီအပြားလေးပုံမှန်အဲဒီတို့ကကြဲသေးတက်မယ်တာရှင်ရင်းအရှိန်ခြေနေနော့ချမ်းကရှင်နယ်လက်မရှင်နယ်လက်မအလိုမျိုးလေးညိမယ်နော်ဟုတ်ပြီတာရှင်ရင်းအဲဒီတို့စပြီးတော့မှစစ်ချမ်းလေးကိုထုံမယ်နော်အခုဒီမိုင်းတို့တို့စပြီးတော့ထုံမယ်နော်စပြီးတော့ထုံမှဖြစ်တဲ့အတွက်အဲဒီတို့ကဒီ chain လေးတွေကိုအရင်ပြီးတော့ထူရပါမယ်နော် ဒီမှာပါနော်ဒီလိုမျိုးကိုအဲအဲတူကငါးလက်မှတ်ခွဲပြည့်တဲ့အထိထိုးရမယ်ပေါ့နော်အဲတူကငါးလက်မှတ်ခွဲပြည့်တဲ့အထိထိုးမှဖြစ်တဲ့အတွက်ချင်းကို53ခုပြည့်အောင်ထိုးမယ်နော်ဒီမှာ1 3 4 5 6 7 8 9 10 11 7345အဲ့ဒုကဒီမှာဟော chain 43ခုနဲ့ညီတာဖြစ်တဲ့အဲ့ဒုက chain 43ခုပြောင်းထိုးမယ်เนาะအဲ့ဒု chain 43ခုထိုးတာကငါလဲမခွဲနေညီတယ်ပေါ့เนาะငါလဲမခွဲပဲညီပါတယ်ကိုကကိုတည်းညစ်ထိုးมาဖြစ်တဲ့အဲ့တွဲဟောဖုန်မီကိုအစီအကြီးထိုးသွားပြီတော့မှအဲပေကျိုးနဲ့တိုင်လေးရတယ်ပေါ့เนาะအဲ့ဒုကတော့ chain 43ခုနဲ့စပြီးတော့มาထိုးပါမယ်เนาะတာယူရင်43ခုပြောင်းထိုးပြီးတဲ့အခါမှာအဲ့ဒုတို့ပြန်ပြီးတော့มาတွေ့ပါမယ်เนาะ ခု شويه ဒီမိုင်းသူအချင်း53ခုထူပြီးသွားပြီเนาะ53ခုထူပြီးသွားတဲ့အခါမိုင်းသူတို့ကတိမ်ချီလေးတွေကိုထူရပါမယ်เนาะမြင်ရလားမတွေ့ဘူးเนาะအခုခုထူပြီးသွားပြီဆိုရင်တိမ်ချီလေးတွေထူရပါမယ်เนาะတိမ်ချီရဲ့အမြင့်ကချင်း3ခုနဲ့ညီတယ်ပေါ့เนาะဒါ شويه ဒီမိုင်းသူတို့ချင်း3ခုကိုကျော်ပြီးတော့မှ၄နေရာမှာထူရမယ်เนาะဒီအထက်ထားတဲ့ဖက်ကနေညီမယ်ပေါ့เนาะဒီတရားအထက်ထားတဲ့ဟာဆိုရင်ဒီကနေညီမယ်เนาะ3 2 3ချင်း3ခုကိုကျော်တဲ့အခါမှာ၄ပုံညော့နေရာမှာထူမယ်เนาะ ဒီနေသုံးသုံးခုချောမယ်ဒီလေးပေါ့မြေ okay. ာ့နေရာမှာတင်ရှေးထူပါမယ်เนาะโอเคနေရာလာမတွေ့เนาะဒီမှာမှာလေးပေါ့မြော့နေရာမှာထိုးတယ်ပြီးရင်ဟို chain တစ်ခုစီมาဒီလိုတင်ရှေးလေးတွေနဲ့ထိုးသွားရပါမယ်เนาะ โอเคดิว okay, ่านะดิโลโก้ชิ้นตะคู่สีมาตกเชิญเนี่ยอสงธิถูตัวบาโอเคခု شويه ဒီမှာခ okay, ျင်းတခုစီမှာဒီလိုတိုက်ရှေးလေးလေးနဲ့ထူလာတာဒီလိုလေးရမယ်เนาะဒီလိုလေးရပြီ شويه အင်သူတို့ကဒီလိုပုံစံလေးထူမယ်နော်ဒီမှာဗော ဒီလိုပုံစံပေါ့เนาะသူအသူပြင်ダー ਨੇ do on know एंड तू ले ပြီးတော့มาထိုးပြထားတယ်မဲဒါတယ်ပေါ့เนาะဒီမှာဒီလိုပုံစံလေးကိုခါနာကဒီလိုပုံစံလေးထိုးမယ်เนาะအပြီးမှာအပေါ်ကိုဒီလိုလေးသူပြင်ダーပုံစံကဒီလိုလေးပါเนาะအတန်းနဲ့ရှုံသူ့အောင်တော့ထိုးပြထားပါတယ်ဒီလိုမျိုးလေးအရင်ထိုးပါမယ်အဲ့လိုမျိုးလေးထိုးဖို့အတွက်ရှို့ရဲတဲ့အော်တိုင်ရှဲရဲတိုင်တိုင်က chain 3ခုနဲ့ညီတာဖြစ်တဲ့အတွက်အမြဲတမ်း chain 3ခုနဲ့စပါမယ်เนาะ chain 3ခုနဲ့စရဲပြီးရင်လဲမယ် ပြီးရင်အတူတူကာဒီမှာဈာရေအပေါ်ထိုးအောက်ထိုးနေထိုးမယ်ပေါ့เนาะဒီမှာဈာရင်ဒီလိုမျိုးထိုးမယ် Okay เนาะဒါကအပေါ်ဖြွေဟိုဘက်ကဈာရင်ဒီအောက်ကနေဒီလိုလေးယူမယ်เนาะဒီလိုပုံစံမှာ Okay เนาะဒီလိုလေးယူပြီးတော့မှချေလွှဲလာမယ်ပြီးရင်တင်စီထိုးလေးညုံပါပဲဒါဆိုရင်ဒီဟာကဒီလိုပုံစံလေးရပါမယ်เนาะအဲ့လိုပြီးရင်သူကဒီမှာဒါ တကားဒီလိုအနောက်ကနေယူတယ်ဗောနော်ဒါကြာယင်ဒီလိုဒီဘက်ကနေယူပါမယ်เนาะဒီဘက်ကနေဒီလိုလေးယူမယ်ယူရလားမသိဘူးเนาะဒီဘက်ကနေဒီလိုယူမယ်ပြီးရင်ခြစ်ရွှဲလာမယ်ပြီးရင်ဒိန်ချေးလေးထိုးမယ်ပြီးရင်အပေါ်မှာခြစ်ပြန်ရေးမယ်ဒါကဒီလိုအပေါ်နှိယူတာဖြစ်တဲ့အတွေ့နောက်တစ်ခါကြာယင်ဒီအနောက်ကနေဒီလိုမျိုးလေးယူမယ်เนาะဒီအနောက်ကနေယူပြီးတော့မှဒီဒိန်ကို Okay ဒီလိုလေးเนาะဒီမှာပါเนาะအဲ့လိုလေးယူပြီးတော့မှခြစ်ကိုရွှဲလာပါမယ် ပြီးရင်တင်ရှည်လေးထိုးပါမယ်။ပြီးရင်ဒါကအောက်ကနေယူလာဖြစ်တဲ့အတွက်ဒီဖက်ကြာရင်ဒီလိုအပေါ်ကနေယူမယ်နော်ဒီလိုလေးနော်ဒီလိုလေးယူပါမယ်။တလက်စီပေါ့နော်အပေါ် all တလက်စီထိုးသွားရုံပါပဲ။ပြီးရင်ဒီလိုဒီဖက်ကြာရင်ဒီလိုအောက်ကနေယူမယ်နော်။ ပြီးရင်ဒါ자ရင်ဒီလိုအပေါ်ကနေယူပါမယ်ပြီးရင်နောက်တစ်ခါ자ရင်ဒီလိုอกကနေပေါ့เนาะဒီလိုอกကနေဒီမှာเนาะဒီလိုပုံစံလေးယူပါမယ်ပြီးရင်ဒီဘက်ကနေပြန်ပြီးတော့มาယူမယ်ပေါ့เนาะ the less စီအပေါ် all about all the less စီထိုးသွားပြီဗာเนาะဒီမှာမှာเนาะဒီလိုမျိုးအပေါ် all the less စီအဆောင်တစ် သွသွားပြီပါအရှု थ थ ံးတိရတဲ့ခါမှလည်းသူပြင်ပြီးတော့မှတွေ့ပါမယ်နော်ခုဒီမှာဒီအရှုံးတိထိုးပြီးသွ ấy เนาะဒီမှာဒီလိုထိုးပြီးသွ ấy ပြီရှင်အဲဒီသူတို့ကအဲ့လိုမြူလေးကိုရှက်ထိုးမယ်เนาะအဲ့လိုထိုးပြီးအတွက်အမြဲတမ်း chain 3ခုနဲ့စပါမယ်ပြီးရင်လဲပါမယ်ပြီးရင်ဒီမှာကြာရင်အဲဒီသူတို့ကဒီဒီဖက်ကနေစထိုးမယ်เนาะဒီမှာဩကကနေစထိုးပါမယ် ပြီးရင်ဒီမှာကြက်ရင်လွယ်သွားရေပေါ့เนาะဒီလိုအကျွန်းရလဲငီးလေးပေါ့တာဖြစ်တဲ့အတွက်အပေါ်မှာထက်ပြီးတော့မှထိုးသွားရုံပဲပေါ့เนาะဒီဟာရှုံရင်ဒီလိုမျိုးလေးယူပြီးတော့မှထိုးဂျုံပါပဲပြီးရင်ဒီဟာရှုံရင်ဒီအနောက်မှာယူယူရင်ဒီလိုလေးအဖုလေးပေါ့နေမှာเนาะအဲ့တော့ကိုထိုးလိုက်ရုံပါပဲပြီးရင်ဒီမှာအဖုလေးပေါ့မယ်အဲ့ဒါလေးကိုထိုးလိုက်ရုံပါပဲ โอเคဒီလိုပုံစံလေးအတိန်ပဲအပေါ်အောင်အပေါ်အောင်ကိုထိုးသွွားရပါမယ်เนาะအစုံကြည့်ဒီလိုလေးထိုးပြီးသွားပြီးຊို့ရင်နောက်တခုထပ်ထိုးဖို့ဖြစ်တဲ့အတွက်ချင်းသုံးခွာအမြင်စားပြီးတော့မှဒီလိုအလေးလေးပေါ်လာပါမယ်အဲ့လိုအလေးလေးပေါ်ပါမှထပ်ပြီးတော့မှထိုးသွွားလေးရုံပါပဲပေါ့เนาะဒီလိုပုံစံလေးရပါမယ်เนาะဒီလိုအလေးလေးပေါ်မှအပေါ်အောင်အပေါ်အောင်ထိုးသွွားလေးရုံပါပဲเนาะ ဒီလိုပုံစံလေးရရမယ်နော်ကိုလိုချင်တဲ့အ شي တစ်ထထုံမယ်ပေါ့နော်ဒီလိုအပြားကကိုဘယ်နဲ့လက်မလိုချင်တာလေကိုဆက်ကြည့်ထူလို့ရတယ်အဲ့တူကဒီမှာ၃လက်မလောက်ရှိမယ်ပေါ့နော်၃လက်မအထိထိုးထားပါဗာတယ်နော်၃လက်မအထိထိုးပြီးသွားတဲ့အခါမှာအန်သူတို့ဒီအပေါက်ကအထိုးနှီးကိုထိုးပြပါမယ်နော်တားလေးကိုအရင်ကိုလိုချင်တဲ့ခါအစော် sorry ခါအပြားလေးပေါ့နော်ဒီလိုခါအပြားလေးရတဲ့အထိထိုးပါမယ်နော်အန်သူကဒီမှာဒီလိုဒီလိုအထိထိုးထားတယ်ပေါ့နော် ဒီကို شويه ဒီမိ so, ုင်းသူထိုးထုတ်ပြီးတော့ရေနော်ဒီလိုမျိုးထိုးထုတ်ပြီးတော့ပြီ شويه အပေါ်ကိုဒီလိုသူအင်ဂျီပင်တာလေးကိုစပြီးတော့มาထိုးပါမယ်เนาะဒီလိုလေးစပြီးတော့มาထိုးပါမယ်အဲ့လိုမျိုးထိုးပါအတွက် شويه သူတို့ကအမြဲတမ်းချိန်3ခုနဲ့စာမှာပေါ့เนาะဘာလို့ شويه သူတို့ကတိရှိနဲ့ထိုးมาဖြစ်တဲ့အတွက်အမြဲတမ်းချိန်3ခုနဲ့စပါမယ်เนาะ1 2 3ဒီမှာချိန်3ခုနဲ့စတယ်လဲ့တယ် ပြီးခါကြရင်ဒီဒီသူရဲ့ဘေးအပေါက်မှာဗောเนาะဒီအပေါက်မှာတိန်ရှီလေးတိန်ထိုးပါမယ်เนาะဒီလိုအစမှာတိန်တစ်တိန်နဲ့စရယ်เนาะဒါချိတ်သုံးခုကိုကတိန်တို့ရီတယ်ပြီးရင်သူပေးကလဲဖုန်မိထဲမှာတိန်တိန်ထိုးတယ်ဒါဆိုရင်ဒီမှာတိန်ရှီနှစ်တိန်ပါတိန်ရှီအဲ့လိုမျိုးနှစ်တိန်ထိုးပြီးသွားပြီဆိုရင်တို့တို့ကဒီမှာချိတ်တစ်ခုကိုကြော်မယ်เนาะတစ်ခုနှစ်ခုဒီနှစ်ခုကိုကြော်တဲ့အခါမှာဒီသုံးပေါက်သုံးခုနေရာမှာဗောเนาะသုံးပေါက်ညနေရာမှာတဘတ်ထဲမှာတိန်ရှီငါးခါထိုးပါမယ် တေ네တလာတပတ်ထဲမှာတင်ရှင်၅ခါထိုးပြီးတော်ပြီဆိုရင် အဲဒီအစမှပဲကအစမှကဒီလိုပဲဗောနော်တိန်နဲ့တိန်နဲ့စတယ်ချင်းနှစ်ခုကိုကျော်မယ်ပြီးရင်တဘော့ထဲမှာတိန်၅တိန်ထိုးမယ်ဒါကအစကားဒီလိုစမယ်เนาะအရှုံနဲ့ဒီလိုမျိုးတိန်နဲ့တိန်နဲ့ရှုံရပါမယ်เนาะဒါဆိုရင်ဒီမှာကြာရင်ချင်း၄ခုကိုကျော်မယ်เนาะနှစ်ခု၄ခု၄ခုကျော်တော့ချင်း၅ခုနေရာမှာတဘော့ထဲမှာခနာကားလိုပဲတိန်၈၅ပြင်ထိုးပါမယ်တေ เน่ตอเล่อ่ะဒီမှာဒီလို၅ไรထိုးပြီးท้ายပြီးชูยင်ตะคาဒီမှာเนี่ยเชิง4คู่โจมเลยบ่เนาะ2คู่4คู่4คู่จ่อတော့ဒီ5คู่ည่เนี่ยมาตะบอดแทนมาเว้ย5ไรထูบาแม โอเคဒီမ okay, ှာ၅၄ထိုးပြီးသွာပြီးယူရင်ထုံဆန့်အတိုင်းပဲ2 4ခုจော်မယ်ချိန်၅ပေါက်ညက်နေရာမှာ၅၄ပြင်ပြီးတော့မှထိုးပါမယ်ချိန်2ခုစီจော်သွားရပါမယ်နော်4ခုจော်မယ်၅ပေါက်ညက်နေရာမှာဒီလိုတဘတ်ထဲမှာ၄၅ထိုးပါမယ် ဒီလိုပုံစံလေးအတည်းအုံထည့်ထိုးသွားเนาะအစုံမရောက်ခင်နားလေးမှာအင်္တိုတစ်ချက်ပြန်ပြီးတော့မှဘလို့အဆုံးတက်ရမလဲဆိုတာကိုကြည့်ပြပါမယ်เนาะဒီအုံထည့်ထိုးပြီးသွားပြရှိုးရင်ဒီအစမှာဒီလိုတိန်နဲ့တိန်နဲ့စရပဲပေါ့เนาะ Netting နဲ့စလိုက်ဖြစ်တဲ့အတွေ့ Netting နဲ့ပြန်ပြီးတော့မှရှုံမယ်เนาะဒီနေရာလေးမှာပါเนาะဒီနေရာလေးမှာတစ်တိန်ဒီแท้မှာပဲ Netting လုံးထိုးလိုက်ပါမယ်เนาะအင်္တိုဒီမှာတစ်ခုလုံနေတာဖြစ်တဲ့အတွေ့ဒီမှာဒီလို Netting လေး ထိုးလိုက်ပါမယ်နော်။လက်တိန်ထိုးလိုက်တာဒီမှာနည်းနည်းတော့ကတ်သွားပြီပေါ့เนาะကတ်သွားလဲပါမဖြစ်ဘူးတာခာဒီလိုဟော봐ပေါ့เนาะဒီဒီဖက်လေးကိုตัวามေရှင်တော့လीဒီနေရာမှာဒီလိုပုံစံလေးနည်းနည်းတော့ဖြစ်ရမယ်ပေါ့เนาะဒီလိုပုံစံလေးဖြစ်အောင်လှုပ်လိုက်တာပါเนาะအဲ့လိုမျိုးလေးရောက်သွားပြီရှင်ဒီမှာ knot တန်းကိုตัดခွက်အတွက်ရှင်အမြင်သားချိန်သုံးခု nested စမယ်เนาะချိန်သုံးခုထိုးမယ်ပြီးရင်အဲ့တူတူကဒီနေရာမှာဒီလိုပုံစံလေးထိုးထားတယ်ရှင် knot တန်းမှာဈာရင်သူ့ပင်တာအတိန်ထွားမေရှင်ဒီလိုလीเนาะ အဲဒီနေရာမှာကဒီလိုပင်တာလေးထိုးထားတယ်။နောက်တစ်တန်းမှာကြာရင်အကုန်လုံးချင်းတစ်ခုစီမှာတင်ရှည်လေးလေးထိုးတယ်။တင်ရှည်ထိုးပြီးတော့မှာဒီလိုပုံစံပင်တာထိုးမယ်။တင်ရှည်တန်းထိုးမယ်ပြီးတော့နောက်တစ်တန်းမှာဒီလိုပင်တာပုံသဏ္ဍာန်ပြန်ထိုးမယ်။လက်စီသွားမယ်ပေါ့เนาะဒီနေရာမှာအဲ့တူတူကပင်တာထိုးထားတာဖြစ်တဲ့အအတွက်ဒီမှာကြာချိတ်သောခုတက်ပြီးတော့မှာလက်မယ်။ပြီးရင်ဒီလိုအာချင်းတစ်ခုစီတိုင်းကိုတင်ရှည်လေးတွေနဲ့၄လိုက်ပြီးတော့မှာထိုးသွားရပါမယ်เนาะ ဒီမှာဆိုင်ရင် chain တစ်ခုစီမှာတင်စီတဲ့တင်စီ ਨੇ အာ chain တစ်ခုစီတိုင်းကိုအ okay, ဆုံးထိထိုးသွားပါ။ Okay ဒီလိုပုံစံလေးဖြစ်မယ်เนาะဒီလိုပုံစံလေးကိုအဆုံးထိထိုးသွားရပါမယ်เนาะတစ်ခုစီကိုထိုးပါမယ်။ โอเคဒီမှာဒီတို့အဆောင်တီးထိုးပြီးသွားပြီเนาะဒီလိုတိမ်ချေတတန်းထိုးပြီးသွားပြီဆိုရင်နောက်တန်းကျရင်ဒီလိုပင်တာပိုးစာအကွက်လေးဖို့မယ်เนาะအဲ့လိုလေးထိုးပြီးအတွက်အမြင်မ်းချင်းသုံးခွတိုက်ပြီးတော့มาเล่มပြီးရင်ဒီမှာအဲ့ဒီတို့ကအော်ဒီမှာစထားသလိုပဲပေါ့เนาะဒီပထမတန်းမှာထိုးသလိုပဲတိမ်နဲ့တိမ်နဲ့စတာဖြစ်တဲ့အတွက်ဒီမှာတိမ်နဲ့တိမ်ထိုးမယ်ဒါဆိုရင်ဒီမှာ net တိမ်ပြီးပြီပေါ့เนาะ net တိမ်ပြီးသွားပြီဆိုရင်ဒီဒီအော်ကားစသလိုပဲဒီမှာဟို chain တစ်ခုကိုကျော်မယ်၃ခွနေရာမှာ እንዱዶ ကတပတ်ထဲမှာ၅ခါထိုးပါမယ်နော okay, ब ब ်။ ఓకే တပတ်ထဲမှာ၅ခါထိုးမယ်။ပြီးရင်ဒီမှာကြာရင်အစမှာကြာရင်တော့၅ကွတ်ပဲပေါ့ပါ။ เดี๋ยวนี้คู่เบจจ่อเนาะทีโลမျိုးทุกคู่ทุบไปตัวไปอยู่ยังดีมันแจ้งเองฉิ่งดิขาจ่อบ่แม่2 4คู่จ่อดอก5คู่เนี่ยมาทุบบ่แม่ติเนตอเน5โอเคเนาะพี่หญิง4คู่เปลี่ยนจ่อแม่2 4 lego จอ2รอบมางางาขางาปอည่เนี่ยมางาขาโถ่มั้ยโอเคเนาะทีละ2โหกดีชုံหมย่อยขึ้นที่โถ่บามั้ยอชုံย่อยแต่คําไม้ตัวตะกาเปลี่ยนไปแล้วมาปะไปมั้ยเนาะมาโถ่ได้อชုံที่ย่อยปี้เนาะอชုံย่อยแต่คําอสากะโล่เว้ยดีโลเต็งๆเนี่ยชုံมาဖြစ်ได้แต่ละทีมาทีนครจ่อเหมือนบ่เนาะดินี่ดินครจ่อတော့ဒီနေရာမှာเต็งๆ ဒီဒီမှာ chain 2ခု ਨੇ စထားတယ်သူရဲ့ထိပ်ပေါ်မှာတိန်တိန်ဒါဆိုရင်ဒီမှာပေါ့เนาะဒီအစလိုပဲဒီဖက်နေညီမရွှင်တိန်တိန်ထိုးတယ်ဒီမှာ chain တစ်ခုကိုကြော်ပြီးတော့မှာဒီအကွက်မှာဒီလိုပုံစံလေးထိုးတယ်เนาะဒါဆိုရင်ဒီဖက်နေညီမရွှင်လည်းဒီမှာတိန်နဲ့တိန် chain တစ်ခုကိုကြော်မယ်ပြီးတော့ခါမှာဒီအကွက်ထမှာဒီလိုပုံစံလေးထိုးတယ်ဒါရွှင်ညှိတော့ရေเนาะဒီလိုမျိုးညှိတော့ပြီးဖြစ်တဲ့အတွက်ဒီလိုအကွက်ပြီးပြီဆိုရင်နောက်တစ်တန်းမှာဒီလိုတိန်ရှေးလေးလေးကြီးပဲထိုးရမယ်เนาะ tejeli riz dibe thoya ma pite atwa chein ton khu thou bi do ma le ba me. Pye di ma chein ta khu si dai man ko tain she le le nei lait bi do ma thou ba me no. Okay, di di dan man ja yin tain she ji ba thou me. Not ta dan man ja yin di lo akwat thou me. Not ta dan man ja yin di lo tain she ji ba thou me. Di lo poun san myo te le si thou dwa ya ba me no. Di lo poun san myo โอ봐บ่เจมสะขึ้นที่โทยาบ่แม่เป้ที่โทมาเลยอยู่ให้ดูป่ะมั้ยเนาะเอลุปုံซังโกเบ้ဒီมาเนาะเอลุปုံซังโกเบ้ไอ้ตัวกาดีเจ็งဒီมาเจ็งซะซามั้ยเจ็งซะซาอ่าเจ็งมสะซาခင်ที่โทมาเนาะเจ็งဒီมาซะပြီးတော့มาซ่าล่ะဖြစ်တဲ့အတွေ့အဲ့လိုမျိုးဘယ် ਨੇ กั่วโทมาเลยไอ้ตัวยีป่ะมั้ยဒီมาเนาะ day 2ဒီมาเนาะ day 2 3 4 5 6 7 8 coat ဆဲ့ဒီမှာဒီလိုရက်တော့ပုံစံလိုမျိုးပေါ့နော်ဒီလိုပုံစံဆဲခါထိုးရမယ်ဆဲခုနော်ဆဲဒန်ထိုးပြီးသွားတဲ့အခါမှာကျင်းကိုစဆာပါမယ်နော်ဒီလို sona ကအဲ့သူရှစ်မှာထိုးပြတယ်လို့ပုံစံပဲဒလဲစီထိုးသွားမယ်နော်ဒီလို aqual ကြလေးဆဲခွပြည့်တဲ့အခါမှာ얘တို့ပြန်ပြီးတော့မှတွေ့ပါမယ်နော်ရွှေရေဒီမှာအဲ့သူ share sharedan ပြည့်တဲ့ထိုးပြီးသွားပြီပေါ့နော်ဒီမှာဒီလို aqual လေး share kw ပြည့်ပါပြီအဲ့လို share kw ပြည့်ပြီဆိုရင်ဒီမိုင်းသူတို့ကာစပြီးတော့မှကျင်းအတွက်ပေါ်ပါမယ်နော် ကျဲအတွက်ဖို့တဲ့အခါမှာဒီဘက်ကနေလောက်ရမယ်เนาะဒီဘက်မှာလေဒီလိုမျိုးဒီလိုကွေးလေးဖြစ်နေမှာပေါ့เนาะဒီမှာအဲတူအဲ့လိုမျိုးလေးဖြင်းအောင်ဒီနားမှာကတ်ပြီးတော့မှထိုးထားရတယ်လीเนาะပထမတန်းမှာအဲ့လိုမျိုးထိုးထားတဲ့ဘက်မှာစပြီးတော့မှလောက်ပါမယ်เนาะဒီမှာ봐ဒီဘက်မှာဂျိုင်းဒါကအော်ယင်ဖက်ပေါ့เนาะကျဲဒီတက်မဲ့ဖက်ဆိုင်ဒီလိုလေးညှိမယ်ဒီလိုမျိုးကျင်ဖက်ကိုသွားတဲ့အခါကျရင်ဒီလိုအောက်မှာဒီလိုကွေးလေးဖြစ်နေမယ်เนาะ တချို့ရင်းအဲ့ဒီဖက်ကနေအစ်တို့လို့စပြီးတော့มาတင်စစာပါမယ်เนาะတင်စစာဖို့အတွက်ရှင်ရင်းဒီမိုင်းတို့ကချိန်တက်စရင်မလို့တော့ဘောเนาะဒီလိုလေးလဲလိုက်ပါမယ်လဲပြီးတော့ပြီရှင်ရင်းတို့ကဒီမှာတင်တူလေးထုမယ်เนาะတင်တူထုမယ်ဘောเนาะဒီအထစ်ဘောเนาะဒီအထစ်ကိုဗာတင်တူနင့်လောက်ပါမယ်เนาะတင်တူပြီးရင်ဒီမှာလေတင်တူ တိန်တူပြီးရင်ဒီမှာဒီလိုမျိုးဒီအထိတိန်တူနဲ့လောက်ပြီးသွားပြီးဆိုရင်ဒီမှာဒီလိုလေးရှိနေမှာဒီနေ့သုံးဒီလိုသုံးခုလေးကြမ်းမယ်ရှင်ရင်ဒီမှာကြမ်းရင်အဲတူကတိန်လက်လေး၄င်းထိုးမယ်เนาะတိန်တူသုံးခုတိန်လက်ကနှစ်ခုပေါ့เนาะဒီမှာဒီလိုတိန်လက်လေးနှစ်ခုထိုးပြီးသွားပြီးဆိုရင်ပြီးရင်ဒီမှာတိန်ရှေဒီကနေစပြီးတော့မှာတိန်ရှေလေး၄င်းစပြီးတော့မှာထိုးသွားရပါမယ်โอเคဒါရှင်ရင်ဒီလိုလေးဖြစ်ပါမယ်เนาะ ဒီနေရာໃສ່ပြီးတော့มาတင်ရှီစထိုးတယ်အဲ့တော့ကိုအဖုမိတစ်ခုစီတိုင်းကိုတင်ရှီနဲ့ပဲအဆုံးထိထိုးသွားရမယ်เนาะအဲ့ဒီကနေໃສ່ပြီးတော့มาအဆုံးထိအချင်းတစ်ခုစီมาတင်ရှီတစ်ခါစီနဲ့ထိုးပါမယ်โอเคဒီလိုပုံစံလေးအဆုံးဖြစ်ထိုးသွားပါမယ်เนาะဒီနေရာမှာကြိုင်းဒီလိုလေးဖြစ်ပါမယ် မအတို့ဒီနမတိန်ဆားပြီးတော့မှဒီအထစ်ကိုပုံမှန်၄ထိုးရပါတော့เนาะအဲ့လိုထိုးပြီးသွားပြီးဆိုရင်နောက်တန်းကိုဒီလိုအကွက်လေးထိုးဖို့အတွက်ချင်းသုံးခုနဲ့ဆားပြီးတော့မှတက်မယ်เนาะဒီနေရာမှာ얘တို့ကပုံမဖော်ရတည်ဘောเนาะဒီမာတီတန်းထိုးပြီးတဲ့အခါမှာဒီအပေါ်မှာဒီဖက်မှာလည်းအဲ့လိုမျိုးလေးတိန်ဆားပြီးတော့မှပုံဖော်မယ်ဘောเนาะဒီနေရာမှာ얘တို့ချင်းသုံးခုတက်ပြီးတော့မှလဲ့ပါမယ်เนาะ ကျေတခုตัดပြီးတော့มาเล่မယ်ပြီးရင်ဒီမှာတိန်တစ်တိန်နဲ့စာရမှာဖြစ်တဲ့အ ད ဲဒီမှာတိန်တိတိန်ထပ်ထိုးလိုက်မြဲဒါဆိုရင်နှစ်တိန်ပါเนาะဒီလိုပြီသွားပြီဆိုရင်ဒီမှာပုံမှန်အတိန်ပဲနှစ်ကွက်ကိုကျော်တယ်ဒီသုံးကွက်ညွတ်နေရမှာတဘတ်ထဲမှာတိန်၅တိန်ထိုးတဲ့လीเนาะโอเคဒီမှာဒီလို၅တိန်ထိုးပြီသွားပြီဆိုရင် garden ถือไปทอยไป شويه นี่มาแล้วปกติอันเดิมไป4 6 6คู่จ่อเหมือนบ่เนาะ0 4คู่จ่อไปแล้วมา6คู่ในญามาตบတ်แท้มา1 9ถูบาแม okay ဒီမှာနော်ဒီလိုပုံစံအတိုင်းပဲပုံမှန်လေးထိုးသွားမယ်เนาะအဲဒီနားလေးမြော့ခင်မိုင်းသူ့ပြန်ပြီးတော့มาပြပြပါမြဲဒီလိုပုံစံလေးအရှုံးထိကိုထိုးသွားပြီပါနော်ရှုပ်ရင်ဒီမှာအဲတုတို့ထိုးတာဒီထိရပ်ပြီနော်ဒီထိရပ်ပြီရှုပ်ရင်ဒီအစမှာနင်းညီရမှာဖြစ်တဲ့အတွေ့ဒီမှာ net တိန်ကြီးလीနော် net တိန်ထိုးရမှာဖြစ်တဲ့အတွေ့ဒီမှာဒီနှစ်နှစ်ခုကိုကြော်မဲဒီနေရာမှာတတိန်ပြီးရင်သူ့ပြအပေါက်ထဲမှာတတိန် နေတဲ့เนาะဒါဆိုရင်အစရရဲ့အဆုံးရဲ့ညှိသွားပါပြီเนาะဒီအကွက်ထမကဘယ် ਨੇ ကွက်ရှိတယ်ဆိုရင်1 2 3 4 5 6 0ခု ਨੇ ကွက်ရှိတယ်အစမှာဒီလိုနေတဲ့နဲ့စရတဲ့အဆုံးမှာလည်းဒီလိုနေတဲ့နဲ့ရှုံမယ်เนาะဒီလိုမျိုးလေးညှိသွားပါပြီเนาะဒါဆိုရင်ဒီမိုင်းသူကချိန်ရအတွက်စပြီးတွားပြီးဆိုရင်အပေါ်ကိုကဒီဒိမ်းပဲထိုးတက်ရုံပဲဗောเนาะထိုးတက်ပြီးတော့မှဒီဖက်ကိုကညှိရဲထိုးတက်ရမယ်ပြီးရင်ဒီဖက်အရင်ဖက်มาပြန်ပြီးတော့มาစာမယ်ဗောเนาะဒီဖက်မှာအဒီဒိမ်းထိုးတက်ရအောင်ဖြစ်တဲ့အအတွက်ချိန်၃ခွတ်တပ်ပါမယ်เนาะ ဒီလိုလေးပါနော်အခုတက်ထားပြီးရှင်လက်မယ်เนาะလက်ပြီးရနေဒီမှာကြိုက်ပုံမှားအတိုင်းပဲချင်းတစ်ခုစီမှာအာဒိန်ရှိလေးလေးညင့်မဲ့အဆုံးထည့်ထိုးပါမယ်เนาะဒီတက်တန်းမှာဆိုင်ရေလေဒီလိုဒိန်ရှိလေးတွေညင့်မဲ့အဆုံးထည့်ထိုးသွားပြီပါနော်အဆုံးရွတ်တဲ့အခါမှာအဲတူယင်ဖက်မှာဘလို့ပုံဖို့မလဲဆိုတာအဲတူပြန်ပြပေးမယ်နော်အခုဒီမှာအဲတူတို့ဟိုဖက်ကိုအာယင်ဖက်ဖက်ကိုစားမယ်ပေါ့နော်ယင်ဖက်ဖက်ကိုဒီလိုပုံစံလေးဒီမှာဒီလိုပုံစံလေးပါ ဒီမှာနော်ဒီလိုပုံစံလေး ད་ ကဒီမှာပဲကိုဒီလိုပုံစံလေးသွားမှဖြစ်တဲ့အတွက်ဒီမှာအဲတူတို့ပြန်ပြီးတော့မှစာမယ်နော်အဲ့လိုမျိုးစာဖို့အတွက်ရှူရင်ဒီမှာအန်တူကအ Chain တစ်ခါကြည့်လိုက်မယ်ကြည့်ပြီးတော့မှလဲ့မယ်နော် sorry sorry ဒီမှာတို့လဲ့မယ်လဲ့ပြီးတော့မှပယ်အထစ်ကိုဆက်ကော်နဲ့သွားမှလဲရှူရင်ဒီမှာနော်ပယ်အထစ်လဲရှူရင်နှစ်ကွက်ကျော်မယ်ရှူရင်တော့ဒီအတိုင်းနော်ပယ်အထစ်သွားမယ်နှစ်ကွက်ကျော်ဒီတီ ဒီမှာဆောက်ကော်နှစ်ပဲထည့်သွမ်းလဲယူရင်ဒီနက်ွက်ဒီနက်ွက်ကိုကြော်လိုက်ပါဒီနက်ွက်ကိုကြော်เอามาဖြစ်တဲ့အတွက်ဒီအထစ်ပေါ့နော်ဒီဒီအကွက်ကိုတက်ကြည့်လိုက်မယ်ဒီမှာကြည့်ရွှေဒီမှာဆိုလို့ဒီနက်ွက်ကိုကြော်ထုတ်มาဖြစ်တဲ့အတွက်ဒီဟာကြည့်မယ်နော်ဒီဟာကြည့်တော့ဒီဟာနဲ့တန်တန်လေးဒီအထစ်ပေါ့နော်ဒီအတန်းဒီဟာနဲ့တန်တန်လေးဆိုတော့ဒီအထစ်ပါနော်ဒီထစ်ထစ်ထစ်ဒီထစ်ကိုအင်သူတို့ကမတ်ချက်နေလည်းမတ်ထားလိုက်မယ်နော်โอเคဒီမှာအဲ့ဒီထစ်ကိုအင်သူတို့ကဆောက်ကော်နှစ်ထွားရမှာနော် စကောနဲ့တွ ाम ဖြစ်တာတယ်ဒီမှာ chain တစ်ခုတက်ထားတယ်ပြီးရင် chain တစ်ခုစီတန်းကိုဒီလိုဆက်ကော်လေးနဲ့ဆက်ပြီးတော့มากู้ตัวเนาะဆက်ကော်လေးကဒီ chain แท้มาချီကိုဆွဲလာမယ်ပြီးတော့ဒီอัดแท้ทားได้อปอธิค์ကိုဒီလိုเลยชွဲลาอ่ะဆက်คอร์ดูขอนะโอเคအဲ့လိုမျိုးมาจิมတ်ทาได้အထစ်ตัวမယ်เนาะ ဒီမတ်မတ်ဆက်မှတ်ထားတဲ့အထည်ရော့ပါပြီ။မတ်ချက်မှတ်ထားတဲ့အထည်ရော့ပြီးရှိုးရင်ဒီမတ်ချက်လေးဖြုတ်လိုက်မယ်နော်။ဒီမတ်ချက်လေးကိုဖြုတ်ပြီးတော့မှဒီမိုင်းတတော်ကဒီမှာနော်ဒီခဏလေးနော်ဒီမှာဒီတစ်ကိုဆက်ကော်လေးနဲ့အရင်တွားထားမယ်နော်။ဆက်ကော်ထည့်တွားပြီးတွားပြီးရှိုးရင်တိန်တူထိုးမယ်နော်။တိန်တူထိုးပါမယ်။တိန်တူထိုးဖို့အတွက်ရှိုးရင်ဒီနေရာမှာသုံးခါထိုးမယ်နော်။တစ်ခါနှစ်ခါသုံးခါ ဒီလိုသုံးခါထိုးပြီးသွားပြီဆိုရင်တိန်တူသုံးခါထိုးပြီးပြီဆိုရင်ဒီမှာတိန်နှပ်ကိုတစ်ခါထိုးလိုက်မယ်တိန်နှပ်တစ်ခါထိုးမယ်โอเคเนาะပြီးရင် chain တစ်ခါချားလိုက်တာ chain တစ်ခါချားပြီးတော့မှဒီမှာအင်တူတို့ကလေးခွကိုကြွားမှာမလားဒီနေ့3 4ဆိုတော့ဒီနေရာမှာ the pot ထဲမှာငါးခါပြန်ပြီးတော့မှထိုးပါမယ်เนาะ Oh sorry ဒီမှာချိန်ညိနော်ဒီ the pot ထဲမှာငါးခါထိုးပါမယ်เนาะ 9ขา3ขา sorry sorry 0ขา9ขาโอเคဒီမှာဈေးပုံမှန်အတိုင်းဖြစ်သွားပြီเนาะဒီမှာ9ขาထိုးတယ်ပြီးရဒီမှာ0ขาပြန် छा မယ်9ขาထာထိုးမယ်0ขา छा မယ်9ขาထိုးမယ်အဲ့အဲ့လိုမျိုးပဲအဆုံးထိထိုးလိုက်เนาะโอเคဒီလိုပုံစံလေးရမယ်เนาะဒီမှာမှာဒီ8ขาခဏနေထိုးမှာဖြစ်တဲ့အတွေ့ဒီမှာဒီလိုလေးရမယ်เนาะအဲ့လိုမျိုးလေးအဆုံးထိထိုးเนาะ မျိုးရုံလေးထိုးပြီးသွားပြီးဆိုရင်နောက်တစ်တန်းမှဈာရင်တိမ်ခြေလေးကြီးပဲထိုးရမှာလीเนาะတိမ်ခြေလေးကြီးထိုးရမှာဆိုတော့ chain ဒုက္ခထိုးပြီးတော့မှလဲ့လိုက်မယ်လဲ့ပြီးတော့မှအာ chain တစ်ခုစီကိုတိမ်ခြေ၄နဲ့ထိုးလာပါမယ်เนาะဒီတက်တန်းမှဈာရင် chain တစ်ခုစီတိုင်းမှာတိမ်ခြေနဲ့ထိုးပါမယ်။ဒီ ठी ထိုးမလဲဆိုရင်ဒီ ठी ဒီ ठी ပေါ့เนาะဒီသုံးခွက်ကျော်ဒီနားလေးရွက်တဲ့အခါမှအဲဒါပြန်ပြပြပေးမယ်เนาะအဲ့လိုပုံစံလေးအတိုင်းပဲထိုးပါမယ်เนาะ ဒီမှာဒီ၄ွက်ပဲခြံတယ်ပေါ့เนาะဒီနေ့3၄ဒီ၄ွက်ခြံတဲ့အထည်ကိုဒီထည်ကိုဒိန်နေနဲ့အဲခြေတခုစီကိုဒိန်စီနဲ့ထုတ်လိုက်တယ်เนาะအဲ့လိုထုတ်ပြီးသွားတဲ့အခါမှာဈာရင်ဒိန်ဒိန်တူနဲ့သုံးခါထုတ်ရပါမယ်ဒီဒီမှာခြေတခုစီမှာဒိန်တူနဲ့သုံးခါထုတ်လိုက်မယ်เนาะနေ့3 Okay ဒီမှာဒီလိုမျိုးသုံးခါလေးရပါပြီเนาะ အဲ့လိုသုံးခါလေးရပြီဆိုရင်ဒီအပေါ်ကိုထပ်ထို क क းဖို့အတွက် chain တစ်ခုချပြီး sorry chain တစ်ခုတက်ပြီးတော့မှလဲ့ပါမယ်เนาะအခုချပြီးတော့မှလဲ့မယ်လဲ့ပြီးရင်ဒီခါဆက်ကော်လေးနဲ့ကူသွားမယ်เนาะဒီ chain တစ်ခုစီကိုဆက်ကော်လေးနဲ့ဆက်မယ်ပက်တီဆက်မလို့တွေ့နေနိနေ့ပြီးရင်ဒီ3တိုင်ထိဆက်လိုက်မယ်เนาะ okay ဒီလိုမျိုးဆက်ကော်နဲ့သုံးခါဆက်ပြီးသွားပြီဆိုရင် เออซอรีดีติเสร็จเลยเนาะเลคาเสร็จเลยป่ะมั้ยเลคาเสร็จပြီးတော့ပြီးဆိုရင်ဒီမှာ chain 1ခါတက်လိုက်မယ်နှခါတက်ပြီးတော့ပြီးဆိုရင်တိမ်ရှေ့နဲ့တိမ်ထိုးပါမယ်တေးနေတိမ်ရှေ့နဲ့တိမ်ထိုးပြီးတော့ပြီးဆိုရင်တို့တို့ဟိုအားလေးဆတ်ထိုးဖို့အတွက်ဒီမှာจ่อមិ່ນប៉ុเนาะဒီနေจ่อပြီးတော့มาဒီနေရာมา the bot แท้มาတိမ်5နေထိုးပါမယ်เนาะโอเค the bot แท้มาတိမ်5နေထိုးပါမယ် ဒီမှာဒူဒီထိုးပြီးသွားပြီเนาะအဲ့လိုမျိုးလေးထိုးပြီးသွားပြီဆိုရင်တို့တို့ကားဒီမှာ2နေ့3ဒီလို3ခွက်ဂျန်တဲရှင်ရတော့ရပြီပေါ့เนาะဒီလို3ခွက်ဂျန်ပြီဆိုရင်ဒီမှာလည်းထပ်မစားတော့ဘူးပုံမှန်တိုင်းပဲဒီလိုအပေါ်ကိုတန်တန်လေးပဲတက်တော့မယ်ပေါ့เนาะဒီမှာ2နေ့3ခွက်ဂျန်နေပေါ့เนาะအဲ့တော့ကိုဘယ်လိုတက်နဲရှင်ရဒီမှာ2နေ့3 3ခွက်ဂျန်တဲအပေါ်ကိုလည်းအဲ့လိုမျိုးပဲတလဲစီတင်ရှီထိုးမယ်ဒီလိုအကွက်ထိုးမယ်တင်ရှီထိုးမယ်အဲ့လိုမျိုးလေးအပေါ်ထိထိုးတက်မယ်เนาะပင်က်ကွက်အထိဆက်ပြီးတော့မှ အဲဒီလိုသုံးခွက်ចံတာပဲね၊ क्व ဲတိထိုးမလဲရှင်မ။8နေ3သုံးခွက်ចံတာ8နေ3 4 5 6 0အပေါ်ကိုခုန क्व ဲပြတဲ့အထိထိုးပါမယ်နော်။ဒီခုရှင်ဒီမှာအဲ့လိုထိုးပြီးသွားပြီးရှင်ဒီလိုလေးရမယ်နော်။ဒီလိုမျိုးလေးရှစ်ချမ်းကိုနောက်ခုထိုးမယ်နော်။ဒီလိုမျိုးလေးတပုံစံတည်းပဲနောက်ခုထိုးရပါမယ်။ဒီမှာရင်သူနောက်ခုထိုးထားတယ်ပေါ့နော်။အယုံတော့နည်းနည်းတော့ क्व ဲထားရနော်။ဒီမှာဒီလိုမျိုးနောက်ခုထိုးလုပ်ပြီးသွားပြီးရှင်ဒါရှစ်ချမ်း ဒီ गाई ပေါ်တော့ပတ်ဝန်းပြီးသွားပါပြီပတ်တူကအနောက်ချမ်းနေဆက်ပြီးတော့မှထူပါမယ်နော်